အီယော်ယူတိုင်းဒေသကြီးဖြာပုံခရိုင်ဒီရဲမြို့နယ်အတွင်းရှိအခြေခံပညာကျောင်းများမှထူးချွန်ထက်မြတ်သောအားကစားများပေါ်ထွက်လာစေရန်ရည်ရွယ်၍မြို့နယ်အခြေခံဦးစီးဌာနနှင့်မြို့နယ်အားကစားနှင့်ကာယပညာဦးစီးဌာနကူပေါင်း၍အသက်၁၈နှစ်အောက်အခြေခံပညာကျောင်းပေါင်းစုံဘောလုံးပြိုင်ပွဲများအား2024ခုနှစ်ဩဂုတ်လ17ရက်နေ့မှစတင်၍မြို့နယ်အတွင်းရှိအခြေခံပညာထက်တန်းကျောင်း14ကျောင်းမှကိုစားပြုအသင်းများကဝင်ရောက်ရှင်းပြိုင်ခဲ့ပြီး2024ခုနှစ်စက်တင်ဘာလ1ရက်နေ့တွင်ဘလူဝဲအခမ်းအနားနှင့်စုပေးရပွဲချင်းမြွဲအခမ်းအနားကိုစီကားတမိုက်စွာကျင်းပပြုလုပ်ခဲ့သည့်လုပ်ငန်းများနှင့်ပတ်သက်ပြီးအကစားပွဲကျင်းပရေးကော်မတီမှတာဝန်ရှိသူတို့ကယခုလိုပဲအသိပညာပေးမျှဝေထားပါရခင်ဗျာ။ကျွန်တော်ကတော့ဒေဒီယံမြို့နယ်အကစားနှင့်ကာယပညာဦးစီးဌာနအကစားမှုဖြစ်ပါတယ်။ကျွန်တော်တို့ဒေဒီယံမြို့နယ်မြို့နယ်ပညာရေးမှူးနှင့်ညာမှုယုံနဲ့အားကစားနဲ့ကာယပညာဦးစီးဌာနကိုပူးပေါင်းပြီးတော့သက်ဆက်ချင်းနဲ့အောင်ဘောလုံးပြိုင်ပွဲကိုကျွန်တော်တို့တရက်8လ2024ရာနေပြီးတော့တရက်9လ2024အထိကျင်းပခဲ့တာဖြစ်ပါပဲဒီကျောင်းသားအားကစားပြိုင်ပွဲကိုကျင်းပခြင်းဖြင့်ကျွန်တော်တို့မြို့နယ်လေရွေးစင်ခိုင်လေရွေးစင်တိုင်းနယ်ပြည်နယ်လေရွေးစင်အားစပြီးတော့နိုင်ငံလေရွေးစင်တွေမွေးထုတ်ပေးနိုင်အောင်ကြိုးစားပြီးတော့ဆောင်ရွက်နေပါတယ်ခင်ဗျာအဆိုပါအသက်18နှစ်အောင်ကျောင်းပေါင်းဆုံးဘောလုံးပြိုင်ပွဲဘောလူပွဲစဉ်နှင့်စုချီမြွေအခမ်းအနားကို2024ခုနှစ်စက်တင်ဘာလ1ရက်နေ့မွန်လယ်ပိုင်းတွင်ကျင်းပပြုလုပ်ခဲ့ရာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဥမျိုးကျော်ကျော်နှင့်အဖွဲ့ဝင်များဌာနဆိုင်ရာများတက်ရောက်အားပေးကြည့်ရှုခဲ့ပြီးပထမဆုံးရရှိခဲ့သည့်တန်တီတဲကုန်းလို့ရတဲ့ဒုတိယဆုံးရရှိခဲ့သည့်အထက်ကနှင့်အတင်တတိယဆုံးရရှိခဲ့သည့်တောကမဲအတင်စတုဒ္ဓဆုံးရရှိခဲ့သည့်ကျောင်းသားအသင်းနှင့်အကောင်းဆုံးအကောင်းဆုံးသူများကိုဂုဏ်ပြုသူများအတီးတီးပေးရချီးမြှင့်ကြကြောင်းသိရပါတယ်ဒီသတင်းကိုဒီသတင်းပန်ဆက်ကပြဖို့ထားတာဖြစ်ပါတယ်ခင်ဗျာ